အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City အသင်းကဘာဆိုနာအသင်းရဲ့အသင်းကောင်းဆောင်မက်ဆီကိုဇန်နဝါရီကာလမှာခေါ်ယူဖို့စတင်ဆွေးနွေးပြီးဖြစ်ပါတယ်ဆိုတော့မန်စီးတီးဘက်ကစပြီးလှုပ်ရှားနေသလိုမက်ဆီကိုတိုင်ကလည်း2021ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်တဲ့အတွက်သူ့အနေနဲ့ဇန်နဝါရီကာလမှာပဲအခြားကလပ်အသင်းတစ်ခုနဲ့စိတ်ကြိုက်ဆွေးနွေးခွင့်ရရှိတဲ့အကျိုးသဘောတူညီမှုစာချုပ်ချုပ်ဆိုလို့ရတာပါဘာဆိုနာအသင်းဘက်ကသူ့ကိုသက်တမ်းတိုးဖို့ကြိုးပမ်းနေစေဖြစ်ပါတယ်ဒါပေမဲ့မက်ဆီကလက်ရှိဘာဆိုနာအသင်းရဲ့အခြေအနေသူ့ကိုယ်တိုင်ကလပ်အသင်းကနေထွက်ခွာဖို့ဆုံးဖြတ်ထားတဲ့အနေအထားကြောင့်ကက်တလန်ကလပ်အသင်းကနေထွက်ခွာသွားပွဲရှိတာပါဆိုတော့မန်စီးတီးအသင်းတောင်ရှိသူတွေကဇန်နဝါရီကာလထဲမှာပဲမက်ဆီကိုအရခေါ်ယူပြီးသဘောတူညီမှုရဖို့သူသဖြင့်ပြိုင်ဘက်ကလပ်တွေထက်ကိုကြောပြီးတော့သဘောတူညီမှုရဖို့သူတို့စတင်ကြိုးပမ်းနေတာပါဆိုတော့လီယိုမက်ဆီတယောက်ကက်တလန်ကလပ်ကိုဆွန့်ခွာပြီးမန်ချက်စတာစီးတီးကိုရောက်ရှိသွားဖို့အခြေအနေကောင်းနေတာပါဘာဆိုနာသင်းကမက်ဆီနဲ့အတူပဲစာချုပ်သက်တမ်းကုန်ဆုံးဖို့နီးစပ်လာတဲ့ဂိုးသမားမာအန်ဒရီတက်စတီဂန်ပေါ့တက်စတီဂန်ကတော့2022ခုနှစ်ထိကျန်သေးတယ်ဆိုတော့သူ့ကိုကလပ်သင်းဘက်က2025ခုနှစ်ထိသက်တမ်းတိုးလိုက်ပြီလက်ရှိအနေထားအရ3နှစ်သက်တမ်းတိုးလိုက်တဲ့မာအန်ဒရီတက်စတီဂန်ကလောက်ခလာစာထက်ပြီးတိုးရမှာဖြစ်ပြီးတော့ဘာဆိုနာအသင်းမှာ2025ခုနှစ်ထိရှိမှာပါသူတို့နောက်တစ်ခုကအခုအင်္ဂလန်ပရီးမီယာလိမှာအမေရိကန်နိုင်ငံမှာကျင်းပတဲ့လက်ဝှေ့ပွဲတွေ UFC လိုပွဲတွေနဲ့ပုံစံတူပေးပါဗျူလို့ခေါ်တဲ့ PPV ဆိုတဲ့ system ကိုပရီးမီယာလိပွဲစဉ်တွေမှာစတင်ကျင့်သုံးဖို့ပြုလုပ်နေတယ်ကိုဗစ်ကြောင့်ဗနိုင်ဆိုင်ရာအခက်အခဲတွေဖြစ်နေတဲ့အချိန်တစ်ဖက်မှာလည်းကွင်းပိတ်ကျင်းပရတဲ့အတွက်ကလပ်သင်းတွေဝင်ငွေနေတာကိုအကြောင်းပြပြီးတော့ပရီးမီယာလိဘက်က BT Sport နဲ့ Sky Sport တို့နဲ့သဘောတူညီမှုရဖို့ကြိုးပမ်းပြီးတော့ပေးပါဗျူပုံစံသူတို့အဲ့လိုလုပ်တဲ့အခါမှာတပွဲကိုပြန်မြအားဖြင့်14.95ပေါင်ဆို15ပေါင်ပဲထားပါတော့15ပေါင်ဆိုမြန်မာငွေ2000ခွဲနဲ့3000ကြားမှာတပွဲကြည့်ရင်ပေးရမယ်ဒါပေမဲ့ပွဲတိုင်းတော့မဟုတ်ဘူးဗျာကလောစင်မှာစနေနေ့ရဲ့အစောဆုံးပွဲရဲ့နောက်ကျဆုံးပွဲရဲ့အဲ့နှစ်ပွဲကိုသူတို့ပုံမှန်ယူထားတယ်ဂျားတွေကညနေ3နာရီကန်တဲ့ပွဲရဲ့တပွဲမှမယူပြီးဆန်ဒေးမှာ3ပွဲစုစုပေါင်း5ပွဲသူတို့ဒီစနေနေ့ရဲ့ညနေ3နာရီက UK မှာတရားဝင်ပြသခွင့်မရှိတဲ့အတွက်ကြောင့်သူတို့ကအဲ့ပွဲအပါဝင်ကလပ်သင်းတွေကမပြတဲ့ပွဲတွေတော်တော်များများကိုသူတို့ကပေးပါပြီးပုံစံနဲ့ပွဲတိုင်းကြည့်အောင်လုပ်ပေးမယ်ဒါပေမဲ့အဲ့ပွဲကိုတော့တီးတန့်ဝယ်ရမှာပေါ့ဗျာကျွန်တော်တို့ပုံမှန်ဆိုရင် Sky Sport ကိုတစ်လာလုံးမှာကျွန်တော်15ပေါင်ပေးရပေမဲ့15ပေါင်ဆိုတော့ mobile voice version ပေါ့ computer version TV version တို့ပို့ပေးရတယ်ဆိုတော့အခုလောဆယ်မှာတပွဲတည်းနဲ့သူတို့က15ပေါင် charge လုပ်တဲ့ခါမှာပြည်သက်တွေတော်များများကတော့တိတ်သဘောမကျဘူးဒါပေမဲ့တေးကြတာတော့အဲ့လိုလုပ်တဲ့အတွက်ကြောင့်ပွဲစဉ်တိုင်းမှာအသင်းတိုင်းကသူတို့ရဲ့ပွဲတွေကိုတော့တေချာပေါက်ကြည့်ရမယ်ဒါကိုပရီးမီယာလိဘက်ကပြုလုပ်ထားတာပါလီဗာပူးရဲ့နီးပြယာကန်ကလော့ကပြီးခဲ့တဲ့ရာသီမှာပရီးမီယာလိချန်ပီယံဆုဖလားပို့ဆွဲတယ်ပြီးခဲ့တဲ့တစ်နှစ်ကျော်တုန်းကချန်ပီယံလိပို့ဆွဲထားတဲ့သူတို့အသင်းအနေနဲ့ pressure လုံးဝမရှိဘူးလို့ဆိုလိုက်ပါတယ်ပြီးခဲ့တဲ့တစ်ပတ်ကအက်စတွန်ဗီလာကို9-2နဲ့ရှုံးသွားခဲ့ပေမဲ့သူတို့အသင်းကတောင်တင်းတဲ့အသင်းတစ်သင်းဖြစ်ပြီး pressure လုံးဝမရှိကြောင်းဒီနေ့ရာသီရဲ့အဓိက target ကတော့ Champion League နဲ့ Premier League ပဲဖြစ်တယ်လို့ Klopp ကဆိုခဲ့တာပါ September လထဲမှာကျင်းပသွားတဲ့ England Premier League ပွဲစဉ်တွေရဲ့အလားတာအကောင်းဆုံးသူကို Everton အသင်းရဲ့နီးပြ Carlo Ancelotti ရတယ်၄ပွဲစလုံးကိုနိုင်အောင်စွမ်းဆောင်ပေးတဲ့အတွက်သူတို့တစ်သင်းမဲ့၄ပွဲစလုံးနိုင်တာပွဲတိုင်းယာနှုံးပြည့်နိုင်တာက Aston Villa အသင်းလဲပါတယ်ဒါပေမဲ့ Everton က၄ပွဲလုံးနိုင်လို့ Carlo Ancelotti ကအကောင်းဆုံးနီးပြဆုအဖြစ် PFA ကရွေးချယ်တဲ့ဆုရခဲ့နောက်တိုက်စစ်မှု Dominic Calvert-Lewin က hat-trick goal အပါဝင်သူက6ဂိုးသွင်းနိုင်ခဲ့တဲ့ကြောင့်သူလဲအကောင်းဆုံးဘောလုံးမဆုကိုရွေးချယ်ခံရတာပါနောက်တစ်ခုကတော့အခုလောလောဆယ်မှာ Manchester United အသင်းရဲ့နောက်ခံလူ Wan-Bissaka က Nation League ပွဲတွေလုပ်နေတဲ့အချိန်မှာလေဝိစေအသင်းကိုရွေးချယ်ခြင်းခံရခြင်းမရှိတဲ့အတွက်သူ့အနေနဲ့စိတ်ပြက်လက်ရှိပြီးတော့နိုင်ငံလေဝိစဉ်ကိုစားပြုကိုပြောင်းလဲဖို့လုပ်နေတယ်တကယ်တော့သူ့ရဲ့မိဘတွေကကွန်ဂိုပေါ့အာဖရိကဘွားတွေဆိုတော့သူ့အနေနဲ့ဒီယာကွန်ဂိုရဲ့ under 20အသင်းမှာသူလွန်ခဲ့တဲ့9နှစ်ကာလတုန်းကကိုစားပြုပြီးကစားခဲ့မှုတယ်အဲတုန်းကအင်္ဂလန်ကိုသူတို့ရှုံးခဲ့မှုတယ်ဆိုတော့လက်ရှိနေတာရ Trent Alexander-Arnold ရဲ့ Trippier ရဲ့ပြီးတော့မှ Kyle Walker အပါဝင်အခုဆိုရင် Maitland Niles တို့ဘာတို့ကစားမတွေကိုရွေးချယ်လိုက်တဲ့အခါမှာသူ့အနေနဲ့နေရာရဖို့တော်တော်လေးခတ်သွားတဲ့အတွက်ကြောင့်အင်္ဂလန်လေဝိစဉ်ကိုစားပြုဆိုတာထက်ကွန်ဂိုလေဝိစဉ်ဒီယာကွန်ဂိုလေဝိစဉ်အဖြစ်သူရွေးချယ်ဖို့စဉ်းစားနေတယ်ဆိုတဲ့အကြောင်းကိုသူ့ရဲ့ Instagram မှာအင်္ဂလန်လေဝိစဉ်ရဲ့ emoji အလံလေးအစားဒီယာကွန်ဂိုအလံလေးတောင်ပြောင်းထားတာကိုကြည့်ခြင်းအပြင်ဒီယာကွန်ဂိုအသင်းကိုသူတို့ရွေးချယ်သွားဖို့ရှိတယ်လို့ဆိုပါတယ်ပြီးခဲ့တဲ့အပြောင်းရွှေ့ဈေးကွက်အတွင်းမှာ Arsenal ကနေထွက်ပြီးတော့ Bayer Leverkusen ကိုပြောင်းရွှေ့ဖို့နီးစပ်သွားတဲ့နောက်ခံလူစီယာ Klasnic ရဲ့အပြောင်းရွှေ့မှာ Leverkusen ကိုယ်တိုင်က
ဒီမဝယ်ဖို့ဆုံးဖြတ်ခဲ့ပြီးတော့မှဒက်လိုင်းဒီမှာရက်တန်းခဲ့တယ်လို့ဆိုပါတယ်သူတို့အနေနဲ့ပြောင်းရွှေ့ချေယူရို17တန်းအတွက်ကိုသူတို့မပေးခြင်းတဲ့ပုံစံနဲ့နောက်ဆုံးပြောင်းရွှေ့ပြီးကန်ဒီမှာသူတို့ဖျက်ချသွားတဲ့အပေါ်ကိုသူတို့အနေနဲ့ထုတ်ပြန်ကြေညာခဲ့တာပါနောက်တစ်ခုကအခုအာဆနယ်အသင်းကအခုလောလောဆယ်မှာမက်ဆက်အိုဇီရဲ့ situation ဒါအပြင်မတ်တီယိုကွန်ဒူစီပါဝင်ကစားမတွေကိုကင်တွယ်ဖြည့်ရှင်းတဲ့အခါမှာသူတို့အသင်းအနေနဲ့ကလပ်အသင်းရဲ့အကျိုးစီးပွားကလပ်သင်းရဲ့ရေရှည် future plan financial အတွက်ကိုသာအဓိကကြည့်ပြီးဆုံးဖြတ်တာဖြစ်တယ်။လက်ရှိနေထားရမက်ဆက်အိုဇီရဲ့ situation မှာပြည်သက်တွေနဲ့သူတို့ကြားမှာနှစ်ဖွဲ့ကွဲနေတဲ့အချိန်မှာအာဆနယ်သင်းကတော့နီးပြမီကယ်အာတီတာနဲ့မဆိုင်ဘူးလို့အတွင်းသတင်းတွေရဖော်ပြထားပါတယ်။အခုဝီလီယံဟိုဆေးဆိုတဲ့ Real Sociedad ရဲ့တိုက်စစ်မှုကနွေရာသီအပြောင်းရွှေ့ကာလမှာ Tottenham Hotspur ကဂျူစီမိုညိုခေါ်ဖို့ကမ်းလှမ်းမှုကိုသူညှင်းဆန်ပယ်ချလိုက်တယ်။ဝီလီယံဟိုဆေးကပြီးခဲ့တဲ့ဆောင်းရာသီတုန်းကလည်းစပါဘက်ကကမ်းလှမ်းခဲ့ဘူးတဲ့အဲတုန်းကလည်းသူညှင်းဆန်ပယ်ခဲ့ပြီးတော့လာလီဂါမှာပဲဆက်နေခဲ့တယ် PSG အသင်းရဲ့ကွင်းလေကစားမဖြစ်တဲ့ Manchester United ရဲ့ကစားမဟောင်း Herrera ကဘာလဲဆိုတော့ Edinson Cavani ကို United ကိုပြောင်းရွှေ့ဖို့သူတိုက်တွန်းခဲ့တယ် Cavani ကို Benfica တို့ Atletico Madrid တို့ကလပ်တွေတော်တော်များများခေါ်ချင်ပေမဲ့ Manchester United ကိုရွေးချယ်ပါဆိုပြီးတော့ Herrera ကတိုက်တွန်းခဲ့တဲ့အတွက်သူ United ကိုရွေးချယ်သွားတယ်လို့ဆိုတာပါ United ကအခုလောလောဆယ်မှာ Belgium နဲ့ခြေစမ်းပွဲမှာဒဏ်ရာရသွားတဲ့ Ivory Coast နောက်ခံလို့ Eric Bailly ရဲ့ဒဏ်ရာဟာအရန်ကြီးပြင်းထန်မှုမရှိတဲ့အတွက်သူ့အနေနဲ့မကြာမီအချိန်တွင်းမှာပြန်လည်ကစားနိုင်ဖို့ရှိတယ်လို့ဆိုပါတယ်ပြည်သက်တွေကတော့ခန်းစစ်ပိုင်းအားနေနေတဲ့ချိန်မှာဒဏ်ရာထက်ရတဲ့အတွက်ပေါ်စိုးရိမ်နေတဲ့အချိန်မှာသူ့အနေနဲ့ပြင်းထန်မှုမရှိဘူးလို့ဆိုတာပါ Manchester United ကတော့စောင်းရာသီပြောင်းရွှေ့မှာသူတို့ရဲ့အဓိကပြစ်မှတ်အဖြစ် Haaland နဲ့ Jadon Sancho ကိုဆက်ပြီးထားရတယ်လို့ပြောတာတယ်သူတို့နှစ်ယောက်ကနွေရာသီမှာရောစောင်းရာသီမှာပါအဓိကပြစ်မှတ်ဖြစ်ဆက်ပြီးရှိနေဦးမယ်လို့ဆိုတာပါနောက် Juventus အသင်းကလည်း Real Madrid ခေါ်ဖို့လုပ်နေပြီး PSG ပါစိတ်ဝင်စားနေတဲ့ Rennes ကကွင်းလေကစားမ Camavinga ပေါ့လက်ရှိမှာ18နှစ်ပဲရှိတယ်ပြင်သစ်လက်ရွေးစင်အသင်းအတွက်အသက်အငယ်ဆုံးနှစ်ပေါင်း106နှစ်တွင်မှာဂိုးသွင်းနိုင်တဲ့လူငယ်ကစားမပြင်မှတ်တမ်းတင်ထားသူကို Juventus ကလိုချင်နေတာပါနောက် Manchester City ကသူတို့ရဲ့ကွင်းလေကစားမ Kevin De Bruyne ကိုနောက်ထပ်2နှစ်သက်တမ်းတိုးမယ်လက်ရှိနေထားရ De Bruyne ကစာချုပ်တက်တန်းကသူ2023ထိကျန်သေးတယ်သူကိုတပတ်ပေါင်3သိန်းနဲ့3သိန်းခွဲထိရှိမဲ့စာချုပ်တင်တဲ့အတူ2025ခုနှစ်ထိနောက်ထပ်2နှစ်ထပ်တိုးမယ် Kevin De Bruyne ကိုယ်တိုင်ကလည်းတက်တန်းတိုးခြင်းတဲ့အတွက်ကြောင့်မကြာမီချိန်တွေမှာအပြီးသက်စာချုပ်ချုပ်ဆိုတော့မှာပါ Man City က Kevin De Bruyne ကိုတက်တန်းတိုးနေတဲ့အချိန်ဖတ် Guardiola ကိုတက်တန်းတိုးဖို့လုပ်တဲ့အခါမှာကလပ်အသင်းဘက်ကလောမှုသိမ့်မရှိဘူးအထူးသဖြင့် Guardiola ကိုယ်တိုင်အသင်းမှာဆက်နေဖို့ဆင်ထားတဲ့အတွက်သူတို့အနေနဲ့သိလောမှုမရှိဘူးလို့ဆိုထားပါတယ်ဖတ် Guardiola အနေနဲ့2021မှာတက်တန်းကုန်မဲ့ဒီဘက်ကဆာဂျူအကွဲတို့လည်းတူတူပဲဒါ Man City ဘက်ကသူတို့နှစ်ယောက်ပေါ်ကိုယုံကြည်မှုအပြည့်ရှိနေတာပါArsenal သင်းကခေါ်သွားတဲ့ Thomas Partey ကြောင့် Atletico Madrid က defensive midfield player တယောက်ကိုလုံးဝကိုလိုအပ်နေတဲ့အချိန် La Liga ကသူတို့ကိုအဲ့ဒီနေရာမှာအစားထိုးမဲ့ကစားမတယောက်ကိုဖြည့်တင်းဖို့တလားတိတိအချိန်ပေးတယ်ခါလေးကြိုင်ကျွန်တော်နားမလဲတာက La Liga ကဘာကြောင့်အဲ့လိုမျိုးပေးနေတာစီကန်းကစီကန်းပေါ့ဗျာကိုမလဲလို့ခံရတာဒါပေမဲ့ပြီးခဲ့နှစ်ကလည်းအတိုင်းပဲ Luis Suarez နဲ့ Dembele ဒဏ်ရာရသွားတဲ့အတွက်ဘာဆိုနာကိုကစားမတစ်တယောက်ခေါ်ခွင့်ပေးတယ်အခုလဲဒီတိုင်းပဲ Atletico Madrid ကိုကွင်းလေကစားမတယောက်ခေါ်ဖို့တလားအချိန်ပေးတဲ့အခါမှာ Valencia ရဲ့ကွင်းလေကစားမ Kondogbia ကိုခေါ်ဖို့လုပ်နေတယ်ယူရိုတန်း30နဲ့ခေါ်ဖို့ကြိုးပမ်းနေတာပါ Manchester United ကပြောင်းရွှေ့ခြင်းနေဆိုပြီးသတင်းထွက်နေတဲ့ Pogba ကို Madrid ကစိတ်ဝင်စားမှုမရှိကြောင်းနဲ့သူတို့စိတ်ဝင်စားတာက Camavinga ကိုသာခေါ်ခြင်းနေဆိုပြီးဆိုခဲ့တာပါတယ် Pogba ကိုယ်တိုင်ကတော့ကစားသမားတွေအားလုံးက Madrid မှာကစားခြင်းနဲ့အိမ်မက်ရှိကြတယ်သူကိုယ်တိုင်လည်းကစားခြင်းနဲ့ဆိုပြီးတော့ဝန်ခံပြောကြားခဲ့တာပါအဲ့အတွက်ကြောင့် Pogba ရဲ့အပြောင်းရွှေ့ကိုတော့ Real ကညှင်းဆန်ထားပါတယ်ဒါက Chelsea အသင်းမှာနေရာမရပဲအသင်းကထွက်ခွာဖို့ရှိနေတဲ့ Victor Moses ကအပြောင်းရွှေ့ဈေးကွက်ပိတ်သွားပေမဲ့ Russia ကိုပြောင်းဖို့လုပ်နေတယ် Russia ကအခုလောဆယ်မှာ transfer window ဖွင့်သေးတဲ့အချိန်မှာ Spartak Moscow အသင်းကိုဆွေးနွေးနေပြီးတော့ Spartak Moscow ပြောင်းတော့မှာပါဆိုတော့ Chelsea ဘက်ကလည်းအဲ့ပြောင်းရွှေ့ကိုခွင့်ပြုမှာပါ Senegal လေဝေးစဉ်အသင်းကိုတွားကန်ရင်းကဒဏ်ရာရသွားခဲ့တဲ့ကိုသမား Edouard Mendy ကတော့အရန်ကြီးဆိုးဆိုးဝါးကြီးမဟုတ်ဘူးလို့ကလပ်သင်းဘက်ကထုတ်ပြန်ကြေညာတယ်။ဒဏ်ရာရချင်းမှာသူ့အနေနဲ့ Chelsea အသင်းရဲ့လေ့ကျင့်ခန်းကိုပြန်လာပြီးစစ်ဆေးမှုတွေပြုလုပ်တဲ့အခါမှာ2ပတ်လောက်ပဲနားရမယ်လို့ဆိုတာပါဆိုတော့ Chelsea အနေနဲ့အောက်တိုဘာ16-19ရက်နေ့မှာပွဲတွေရှိတဲ့အပြင် Champions League ပွဲစဉ်တွေလည်းရှိပေမဲ့အဲ့ပွဲစဉ်တွေကိုတော့ Kepa Arrizabalaga နဲ့တစ်ဖက်ကဒီ Willy Caballero တဲ့နှစ်ဦးတည်းကနေတယောက်ယောက်ကိုသုံးသွားဖို့ရှိတာပါ။
Juventus အသင်းဆိုရင်လက်ရှိနေထားရ Sami Khedira ကို Champions League လူစင်းမှာမထည့်ဘူး။ဒါအပြင်သူတို့ကြောင်းသင်းရောင်းထိုက်တဲ့ကစားမတွေကိုရောင်းထားတဲ့အချိန်မှာဒီနေ့ရာသီမှာသူတို့အနေနဲ့ကြစ်ကြစ်လေးလေးနဲ့အသင်းကိုအကောင်းဆုံးတည်ဆောက်သွားမယ်လို့ဆိုပါတယ်။ဖက်က Andre Pirlo ကအသင်းမှာထိပ်တန်းဆင်းရှိတဲ့ကစားမတွေအများကြီးရှိတယ်။သူတို့လိုချင်တဲ့တိုက်စစ်မှုမရခဲ့ပေမဲ့ Morata ကိုဖြည့်တီးနိုင်ခဲ့တာကဂျင်းနဲ့အားရမှုရှိတယ်လို့ဆိုပါတယ်။ဒါအပြင်လူငယ်ကစားမ Chiesa တို့ဘာတို့ကလည်းအသင်းအတွက်အရေးပါတဲ့အတွက်ကြောင့် Pirlo ကတော့အီတလီမှာထပ်ပြီးတော့သူတို့အသင်းကထပ်ပြီးဥဆောင်နိုင်စွဲရှိကြောင်းနဲ့နောက်တစ်ခုက Coppa Italia ဖလားကိုပါအဓိကရယူသွားဖို့ပြစ်မှတ်ထားနေတာပါ။လက်ရှိနေတာရသူတို့ရဲ့ Superstar Cristiano Ronaldo ကိုယ်တိုင်ကလည်းသူရောက်ပြီးတဲ့က Coppa ဆူဖလားမရတဲ့အတွက်ဒီနေ့ရာသီဟာ Coppa Italia ဖလားကိုသာအဓိက target ထားနေစေဖြစ်ပြီး Champions League နဲ့တီးတီးကသူတို့ရဲ့ပြစ်မှတ်ဖြစ်နေစေလို့ဆိုခဲ့တာပါ Fabio Capello ကတော့ဒီနေ့ရာသီမှာ Inter Milan ကအတောင်တင်းဆုံးအသင်းနဲ့ Champion ဖြစ်တယ်လို့သူကတော့ favorite ပေးထားပေမဲ့ Pirlo အသင်းကတော့သူတို့အနေနဲ့စီးရီးမှာထပ်ပြီးတော့ဥဆောင်နိုင်စွမ်းရှိတယ်လို့ဆိုခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ